Hello, Minglawa. Ome Chenema Chuyuari. Kuchano Pyopyame Chonya Garo. Maruri Nangu Nayame Sui Chonya Pipa. Nipa Winja Mishwigu, Mahalai. Di Nipa Winjama, Sayana Dinu Sanjin Sanda Topo, Webe Pipi. And you Gine Patate Sanda Topo, Webe Pipi, Shiki. Chongja Bibalo Mishwigu, Jutin Matabuli. ตะนี่รอจนเอาမျိုးသမီးရဲ့မိတ်ဆွေတယောက်ကနေတဆင့်စာရာဆုတ်တာမျိုးမှာဆန္ဒထုတ်ပေါ်ခွဲရှိတယ်လို့ဖုန်းကတဆင့်ပြောလာပါတယ်ပြီးတော့လိမ့်စာနဲ့နေဆွဲကိုလည်းမင်းနဲ့ပို့ပြီးလိုက်အဲ့ဒီနေ့မှာလိမ့်စာကို တွေ့ကြုံနေရမှာမို့လို့လေပျော်မိပါတယ်နေရင်းမြန်ခီးမို့လို့လေပျော်မိပါတယ်ကျွန်တော်နေတဲ့နေရာနဲ့ဆိုရင်မိုင်း80ဝေးပါတယ်တနအိဝဲနီးပါးလောက်တော့ကားမောင်းရတယ်ရောက်သွားတော့တော်တော်စီကားတဲ့နေရာဖြစ်နေတာကိုတတိပြုမိတမုတ်တရာဘေးဖရန့်အေရီယာဖြစ်နေတာကြောင့်လူစီကားနေသလိုကားပါကင်ကလည်းတော်တော်ခက်ခဲပါတယ် ကားပါကင်အတွက်အချိန်တော်တော်ကြာအောင်မောင်းပြီးနေရာရှာရတယ်နောက်ဆုံးတော့မှခက်ခဲခဲနေရာတနေရာသာရပါတယ်ဆန္ဒထုတ်ဖို့မယ်ဆိုတာကိုကြိုတင်အကြောင်းကြားထားတဲ့အတွက်ရဲကလေးစီးကလာရောက်ဆောက်ရှောက်ပေးတာကိုလည်းတွေ့ရတယ်ကျွန်တော်တို့ရောက်နေတဲ့အချိန်မှာဆန္ဒထုတ်ဖို့တဲ့လူတွေတော်များများရောက်နေပါပြီတချင်းတွေလည်းဖွင့်ထားတာကိုကြားနေရတယ် ဆန္ဒပေါ်ထုတ်တဲ့သူတွေထဲမှာနိုင်ငံသားသားတွေလည်းပါတာမို့ကျွေးကြော်တာတွေကိုအင်္ဂလိပ်လိုတိုင်ပေးနေရအောင်ကြားရတယ်အချို့မိကွန်းတွေကိုအင်္ဂလိပ်လိုပြောနေတာကိုလည်းကြားနေရတယ်ရောက်ရောက်ချင်းမှာပဲမိတ်ဆွေတူကတီရှပ်အင်္ဂီနဲ့ထည့်လာပေးပါတယ်ကျွန်တော်ရတဲ့တီရှပ်အင်္ဂီကိုကြည့်လိုက်တော့ရှေ့ပြန်မှာဖြစ်နေပါတယ် We support NUG, National Unity Government Myanmar. မိုးချုံနေပြီဖြစ်တာကြောင့်အားလုံးကိုနှုတ်ဆက်ပြန်လာခဲ့ပါတယ်။ဘွားမှာလုတ်တင့်တယ်လို့ထင်တဲ့အလုတ်တစ်ခုကိုကိုယ်တိုင်ပါဝင်လှုပ်ရှားလိုက်ရတဲ့အတွက်တော်တော်လေးကြည်နပ်မိပါတယ်။လွတ်လပ်ပျော်ရွှင်ရတဲ့အမေရိကန်နိုင်ငံရဲ့ဒီမိုကရေစီစနစ်မှာနှစ်ပေါင်းများစွာနေထိုင်ခဲ့ရတဲ့အတွက်ဒီလိုကောင်းမွန်တဲ့အရသာမျိုးကိုကိုယ်နိုင်ငံရဲ့ပြည်သူပြည်သားတွေကိုရရှိခံစားစေခြင်းနဲ
老松龟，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 老松龟
Tiengue. Nayo Nayame. No so fuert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 e. For being here today. We hope you are feeling more empowered to help the people who are fighting for democracy. Remember, progress at no price is no progress at all. Thank you so much. အာနာရှင်တွေဟာမြန်မာပြည်သူတွေကိုသာအာနာရှင်စနစ်နဲ့အုပ်ချုပ်ခြင်းပေမဲ့သူတို့ရဲ့သားသမီးတွေကိုတော့အာနာရှင်နိုင်ငံလေးစီမပို့ပါဘူးဒီမိုကရေစီနိုင်ငံကိုသာပို့ပါတယ်ပညာတွေသင်ကြားပေးပါတယ်အင်ကြီးအင်ကောင်းတွေဝဲပါတယ်ဒါဟာဒီမိုကရေစီစနစ်ကိုသူတို့တွေကြိတ်ပြီးကြိုက်နှစ်တဲ့နေတဲ့သဘောပါပဲ
ဒါဆိုရင်ဘာကြောင့်ပြည်သူတွေကိုအာဏာရှင်စနစ်နဲ့အုပ်ချုပ်ချင်ရတယ်လဲလို့မေးရင်ထင်တယ်လို့ခြေလှယ်ခွင့်ရနေလို့ပါစိတ်တိုင်းကြခိုးခွင့်ရနေလို့ပါအခွင့်အရေးကလူသားစားတရက်လို့နေထိုင်ခွင့်ရနေလို့ပါအဲ့ဒီအဖြေရလဲခြားပြောစရာမရှိပါဘူးအစအဆုံးကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်တော့လွယ်လွယ်ကူကူကြည့်ရှုနိုင်ဖို့အတွက် Subscribe ကိုတစ်ကြိမ်နှိပ်ပေးထားပါလို့မေတ္တာရက်ခံပါတယ်လိုက်နဲ့ share ကိုလည်းနှိပ်ပေးစေခြင်းပါတယ်လူသားအားလုံးလွတ်လပ်ပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် Happy Great Day